မင်္ဂလာပါဗျကျွန်တော်တော့ Ryan ပါ Brother လို့ဒီအတိုင်းပဲဒီ original server ကိုမကြခင်မှာ promo time one ရောက်ကြီးလာတော့မှာဖြစ်ပါလေဗျ Brother လို့ဒီအတိုင်းပဲဒီ promo time one ရောက်ကြီးလာပြီဆိုလို့ရှိရင်တော့ skin တွေနဲ့ game တွေနဲ့ကိုကျွန်တော်အနေနဲ့ဈေးစိုးစိုးစားနဲ့ဝယ်လို့ရမှာဖြစ်ပါလေဗျအစိမ်းတစ်လုံးနဲ့ဝယ်လို့ရမှာပါ skin တွေနဲ့ item တွေဝယ်တဲ့ခါမှာလေ Brother တို့အနေနဲ့ပြီးပြီးရောဆိုရောဝယ်တာမျိုးကျွန်တော်မဖြစ်စေချင်ဘူးအဲ့ဒီတော့ကျွန်တော်ကဟိုဓမ္မဘယ် skin နဲ့ဘယ် item တွေကအဝယ်စင်းဆုံးလဲဆိုတာကိုကျွန်တော်ကတစ်ချက်လောက်ပြောပြပေးမယ်အဲ့ဒီတော့ကျွန်တော် skin ကိုရင်ဆိုင်ပြီးတော့ကြည့်ကြအောင် skin တွေမှာဆိုလို့ရှိရင်တော့ Brother တို့အနေနဲ့ရွေးရစရာတွေအများကြီးရှိပါမှာဒါပေမဲ့ဘာသာအနေနဲ့ဒီ skin တွေကနောက်ကျလို့ရှိရင်လည်းစိတ်နဲ့ဝယ်လို့ရမယ့်ဟာတွေဖြစ်ပါတယ်ပြီးရင်တော့ဆိုလို့ရှိရင် event တွေမှာလည်းပါတတ်တဲ့ skin တွေပါဒီတော့ဒီ skin တွေကိုခဏထားပြီးတော့ promo time ရောက်လို့ရှိရင်သိရောက်မယ့် skin တွေကိုတူတူကြည့်အောင်အဲ့ဒါတွေကတော့ဒီ Mia နဲ့ Euroa ရဲ့ဒီ Atomic skin တွေ Bane နဲ့ Bane တို့ရဲ့ဒီ Epic skin တွေပဲဖြစ်ပါတယ်အဲ့ဒီဟာတွေပြင်ဒီ Epic Time Limited skin တွေနဲ့ပြန်ပေးတဲ့ skin တွေလည်းရှိပါတယ်ဒီ Bazana ရဲ့ Roger ရဲ့ Carrier ပေါ့ဗျာသူတို့တွေကတော့စိတ်နဲ့ပြန်ပြီးဝယ်လို့ရမှာမှဒီ promo time ကာလအတွင်းအဲ့ဒီတော့ကျွန်တော်တို့မှာဒီ user tier skin တွေကခုနကောင်လုံးဖြစ်နေတယ်အဲ့ဒီတော့ဒီ limited ဖြစ်တဲ့ကနေ limited မဖြစ်တဲ့ကိုခွဲလိုက်မယ် limited ဖြစ်တဲ့ကဒီမှာဘာအောင်ဖြစ်နေတယ်ဒီကောင်တွေက promo time နေပြီလို့ရှိရင်တော့ time limited တွေပြန်ဖြစ်သွားမှာပါအဲ့ဒီထဲမှာဒီ Carry တို့ Roger တို့ Bazana တို့ဟာတစ်ခါလေရလို့ရှိရင် event တွေနဲ့ပြန်ပြီးပါလာတာပါတယ်ဒီဘက်မှာဆယ်ရင်ပေါ့လို့ရှိရင်မအပစ်တကောင်ရမယ်ဆိုတဲ့အချိန်မှာပြန်လာတဲ့ကောင်တွေဖြစ်ပါတယ်ဒါပေမဲ့မီယာနဲ့ယူရိုစကင်ကတော့ခုနှစ်မွေလို့ရှိရင်နောက်နှစ်ရလို့ရှိရင် time limited skin ဖြစ်သွားမယ်ပြီးရအောင်ပါဆိုလို့ရှိရင်လည်း event အနေနဲ့လာမှာနောက်ထပ်တနေ့လောက်ကြီးဆောင်ရတဲ့အပြင်ဟိုမှာဒီအပစ် time limited skin နေတဲ့ဈေးကြီးဝင် skin တွေပဲဖြစ်ပါတယ်ဒါပေမဲ့ brother တို့ကဒီမီယာနဲ့ယူရိုကိုဘလို့မှမကင်နိုင်ဘူးဆိုလို့ရှိရင်တော့ဒီခုနကတော့ limited 3កောင်တွေစဉ်းစားပါ limited 3កောင်လေအခြား event တွေမှာ free ရနိုင်ရရှိရလို့ယူစားလို့ရှိရင်တော့ brother အနေနဲ့ဒီ bane နဲ့ bane တွေပဲစဉ်းစားပါဘာကြောင့်လဲဆိုလို့ရှိရင် skin တွေကအသစ်ဆပြီးတော့ထွက်တဲ့အတွက် brother တို့ကို channel event တွေမှာထည့်ပေးဖို့မှမဟုတ်ပါဘူးအဲ့ဒီတော့ကျွန်တော်ကဒီ overall ပြောလို့ရှိရင်ဒီ Mia နဲ့ Euro တို့ရဲ့ဒီ Atomic skin တွေတရားတစ်ခုကိုဝယ်စီချင်ပါလေဗျ။ Okay အဲ့ဒီတော့ brother တို့ကဒီ skin တွေတရားတစ်ခုမှစိတ်ဝင်စားဘူးဆိုလို့ရှိရင်တော့ item တွေကိုတစ်ချက်တော့တူတူကြည့်အောင်ဗျ။ item တွေမှာဆိုလို့ရှိရင်တော့ brother တို့ရွေးနေကြဒီ EP record တွေပါမယ်။ပြီးရင်တော့ဆိုလို့ရှိရင် emote တွေပါမယ်။ပြီးလို့ရှိရင်တော့ဒီ chef panel တွေပါမှာဖြစ်ပါတယ်။ဘိုးနေမှာတော့ brother တို့တို့ထူးထူးခြားခြားတစ်ခုထပ်ပြီးတော့ပါလာပါတယ်။အဲ့ဒီကတော့ဒီ All Star Animation ဖဲဖြစ်ပါတယ်ဗျ။နည်းနည်းတော့ဟာသာကြီးဖြစ်နေတဲ့ brother တို့မနစ်တော့ဆိုလို့ရှိရင်ဒီ MOS skin 3 ngon လို့ရတယ်ဆိုလို့ရှိရင်ဒီ505 animation ဖက်ကိုပေးတာဖြစ်ပါတယ်ခုနှစ်မှာတော့ဒီ atomic skin နှစ်ခုရရုံနဲ့ဒီ animation ဖက်ကိုရမှာမဟုတ်ပါဘူးကျွန်တော်တို့ဒီနဲ့ဒီ ep record save ပေးပြီးတော့ဝယ်ရမှာဖြစ်ပါအဲ့ဒါကြီးကတန်မယ်လို့ထင်လားဘာကြောင့်လဲဆိုလို့ရှိရင်ဒီ transformer လို့ scaling effect အရင်မိုက်တဲ့ကောင်လေးတော်မှဒီလိုမျိုးချမရောဘူးအဲထားပါတော့နော် brother တို့အကြိုက်ပဲဘူးနော်ဒါ brother တို့အနေနဲ့ item တွေရေးမှာဆိုလို့ရှိရင်ရွေးရကြတယ်က scaling effect ရှိမယ်ပြီးရင် epic record ရှိမယ် emote တွေရှိမယ်ပြီးလို့ရှိရင် chef panel တွေအများကြီးရှိမယ်အဲအဲ့ဒီတော့ကျွန်တော်ကတော့ overall ပြောရမယ်ဆိုလို့ရှိရင် epic record ကိုနိုင်စေခြင်းနဲ့ scaling effect နိုင်ဖို့တော့တည့်ယူအားမေးကြည့်ဦးဒါကတော့ brother တို့အကြိုက်ပဲဘူးနော်ကျွန်တော်တော့ဒီ video မှာ brother တို့အနေနဲ့ဒီ vey item တွေကိုရွေးစင်တဲ့ base skin တွေကိုရွေးစင်တယ်ဆိုတော့ကျွန်တော်ပြောပြပေးပြီဒါပေမဲ့ brother တို့အနေနဲ့ brother တို့ကြိုက်တဲ့ skin တွေကိုပို့ပြီးတော့ဥသာပေးရွေးရှင်လို့ရပါတယ်အဆုံးထိကြည့်ကြည့်ပေးမှုတော့အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ဗျ